마두니도지도고지쉐사바와에피지마체네마두꽤뼈바세도뢰케멘뢰고마편네예 Hello, 아롱메이밍라바디냐니마로저너로디티친드보보노디스카이넥가니티친드보트라레댐사운리보노드로디세미파이널마변자메디ဖွဲ့ဝင်နေပါတော့သူတို့ဆိုထားတဲ့တခြင်းလေးပေါ့နော် anonymous လေးပါတာဖြစ်ပါတယ်ပေါ့နော်အရင်ကောင်းတဲ့တခြင်းလေးဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့ဒီမှာ reaction ပုံစံလေးနဲ့ပေါ့နော်ကျွန်တော်နားထောင်ကြည့်အောင်နော်အချင်းကောင်းစင်ကလက်တွဲမဖြုတ်ကြည့်လို့Yes, yes. Oh, why you burn and she ya? Go to ye man, tie a bad day. Don't get follow, kiss on say.ရင်းနေပြောင်းနေကြတဲ့မိတ်ဆွေနဲ့တငယ်ချင်းများစွာချစ်ဆက်မဲ့လမ်းကြောင်းတွေမှာမတူညီဘူးလေ꽌ရနေလေလုံးသားတွေရှိတဲ့တို့ရဲ့ချစ်ချင်းမြတ်တာနှိမ့်တွေ့စေခြင်းညွနဲ့လေခွဲလို့ဘာသာရချာနာလူလူချင်းစစ်တဲ့မြတ်တာခွဲကြထားမရလှပတဲ့ချင်းများနဲ့လောကကြီးကိုလှရစေဖြူစင်တဲ့လုံးသားနဲ့ပင်းမြမဲ့ချစ်တွေကဘာမြေကြီးသာယာပါစေယိုးအချစ်တဲ့ဘိုးအချစ်တဲ့ပြေစုံဟာဒုံချစ်ရင်那兩年間淋皮吧飄旋耍捏飛馬子前妈咪那夜地就都撇淡雅的馬天雅瑞也地高地瑞怪獸谁是不愛也起馬天你不都怪了子都瑞看门瑞都我偏美好的好的我也搬来西亚故事一满大一满最高的波罗ဟောရမ်းပိုက်တယ်နော်စာသားကြီးလည်းရမ်းကောင်းတယ်နော်သိထားမိလားမသိဒီထဲမှာပေါ့နော်အာဘယ်နားလေးမှလည်းမသိဘူးအာဒီမှာဒီကိုယ့်ရဲ့ fan နဲ့ကိုပေါ့နော်ဒီတယောက်တယောက်ရမ်းမဖြစ်ဖို့ပေါ့နော်ဟုတ်ပါတယ်ကျွန်တော်ဒီမှာဒီ sky နဲ့မှာအားပေးတဲ့ခါကျရင်လည်းပေါ့နော်သူ့ fan ကို fan နေနဲ့ရမ်းဖြစ်တာမျိုးမဟုတ်ဘဲနဲ့ပေါ့နော်အာကို fan ကိုအားပေးမယ်ကို fan ကိုအားပေးပြီးတော့တခြားအာကိုအားမပေးတဲ့လူဆိုလည်းဘာမှပြောစရာမလိုပေါ့နော်အာကို fan ကိုပဲတက်တက်အားပေးနေဖို့လိုပါတယ်ပေါ့နော်စကားများဖို့မလိုပါဘူးပေါ့နော်အားလုံးက
ဒီအချင်းရေးတာတော်တော်ကောင်းတယ်နော်သချင်းစာသားတော်တော်ကောင်းတယ်ဘာလို့ရေးလဲတစ်ချက်ကြည့်လိုက်မယ်နော်ဟောဒီသူတို့အဖွဲလိုက်ရေးတယ်ထင်တယ် Grand Finalist လို့ရေးထားတယ်ဗောနော် Grand Finalist ကိုဝင်သွားတဲ့ပြီးခဲ့တဲ့ရက်ကဒီအားလုံး Grand Finalist ကိုဝင်သွားတဲ့ဒီတေးတေးဆိုတဲ့အကုန်လုံးဝိုင်းပြီးရေးကြတယ်ထင်ပါတယ်နော်သချင်းရန်ကောင်းတယ်နော်ဒိဗေလည်းရန်ရှိတယ်လက်တွဲမဖြုတ်ကြည့်တဲ့ဟုတ်ပြီဒါလေးကတော့ဒီဒီနေ့မှထွက်လာတဲ့ခုနမှထွက်လာတဲ့သချင်းလေးဗောနော်အားလုံးပဲတချင်းအရသာလေးကိုခံစားမိမယ်လို့ယုံကြည်ပါတယ်နော်ဟုတ်ပြီကျွန်တော်တို့နောက်ထပ်ဒီ၄ရက်နောက်နေတော့ဒီ semi final ပေါ့နော် semi final ကြရင်လည်းကျွန်တော်တို့အားပေးဖို့ပေါ့နော်အားလုံးကျွန်တော်ပြန်ပြီးတော့နှိုးဆော်လိုတယ်အဲ့နေ့ကြရင်လည်းကျွန်တော်တို့အားပေးကြအောင်နော်ကျွန်တော်တို့ annoy fan တွေပေါ့နော်ဒီကတော့ကျွန်တော်ရဲ့ channel ကတော့အဓိက annoy ရဲ့ကျွန်တော်ကိုယ်တိုင်က annoy ရဲ့ fan ဖြစ်တဲ့အတွက်ပေါ့နော် annoy ရဲ့ video ကိုကျွန်တော်ကအမြဲတမ်းတင်ပြနေတာဖြစ်ပါတယ်အဲ့ဒီအတွက်annoy နဲ့ပတ်သက်တဲ့ဟာတွေမှန်သမျှပေါ့နော်ကျွန်တော်အမြဲတမ်းချိန်ပြီးရအောင်တော့တင်ပေးဖို့ကြိုးစားနေပါတယ်လို့โอเคကျေးဇူးတင်ပါတယ်เนาะကျွန်တော်နောက်ဗီဒီယိုကျွန်တော်ပြန်တွေ့အောင်เนาะ bye